1380ခုနှစ်တောင်တကူလာပြီးကျော်9ရက်ခရက်တကရက်2009ခုနှစ်အေဘီလ14ရက်နေ့ဒီနေ့ခုနှစ်ရက်မြောက်တရားပွဲပေါ့ဘုန်းကြီးကတော့9ကြိမ်ဖြစ်ပြီဒီကြိမ်ကဆိုရှင်ဟောတာခုနှစ်ရက်ရှိသွားပြီဒီနေ့ဟောမယ့်တရားကကံမပฏิပန်ယုတ်တကထာကုသကံဤအကျုပ်ပေးပုံနဲ့ဆက်စပ်သောတရားတော်ကုသကံဤအကျုပ်ပေးပုံနဲ့ဆက်စပ်သောတရားတော်ဘာတရားလဲကံမဆိုတဲ့ပါဠိကိုကံလို့ဒီလိုပြန်တယ်ညမပြန်တယ်လူတိုင်းနားလည်တာပါပဲကံမဆိုတဲ့ပါဠိကိုကံလို့ဒီလိုပြန်လိုက်တာပါပဲနည်းကအဓိပ္ပာယ်ကတော့ကံဆိုတာအလုပ်ပါပဲကံဆိုတာအလုပ်ပဲကံဆိုတာဘာကိုခေါ်တယ်လဲအလုပ်ကောင်းရင်ကံကောင်းမယ်အလုပ်မကောင်းရင်ကံမကောင်းဘူးဒါပဲကိုယ်လုံးတို့အလုပ်တစ်ခုကကောင်းရင်ကောင်းကျိုးရမယ်ဟင်မကောင်းကျိုးရရမယ်ကံကအကြံပြင်းသဘောအဖြစ်ဗိဓမ္မာသဘောအဖြစ်ဆိုရှင်ဒိဋ္ဌဓမ္မဝုဒ္ဒနိယကံဥပပိစဝုဒ္ဒနိယကံအပရာပရိယဝုဒ္ဒနိယကံလို့သူမျိုးရှိတယ်သူအလှနဲ့သူကျူပေးသွားတာဒိဋ္ဌဓမ္မဝေဒနိယကံဆိုတာလက်ရှိပစ္စုပန်ဘဝမှာအကျုပ်ပေးတဲ့ကံမျိုးကိုဒိဋ္ဌဓမ္မဝေဒနိယကံလို့ခေါ်တယ်အသက်ရှင်စေခဏမှာကိုပြုတဲ့ကုသကံကကိုအကျုပ်ပေးသွားတာအဲ့ဒါကိုလက်ရှိပစ္စုပန်ဘဝမှာလည်းငင်းအကျုပ်ပေးတဲ့ကုသကံမျိုးကိုဒိဋ္ဌဓမ္မဝုဒ္ဒနိယကုသကံလို့ခေါ်တယ်။နောက်ကဥပပိစ္စဝုဒ္ဒနိယကံဥပပိစ္စဝုဒ္ဒနိယကံဆိုတာကပေပြီးတဲ့နောက်ဒုတိယဘဝအကျမှအကျိုးပေးတဲ့ကံမျိုးကိုဥပပိစ္စဝုဒ္ဒနိယကံခေါ်တယ်။ပစ္စုပန်ဘဝမှာတော့သူအကျိုးမပေးဘူး။ပေပြီးတဲ့နောက်ဒုတိယဘဝအကျမှတမလွန်ဘဝကြမှာအကျူပေးတယ်အဲ့ဒီကံမျိုးကိုဥပပိစ္စဝုဒ္ဒနိယကံလို့ခေါ်တယ်နောက်အပရာပရိယဝုဒ္ဒနိယကံဆိုရှိတယ်အပရာပရိယဝုဒ္ဒနိယကံဆိုတာကတတိယဘဝကစ၍အစဉ်ပြေတဲ့ဘဝတွေမှာအကျူပေးပြီးတော့နိဗ္ဗာန်အထိအကျူပေးတဲ့ကံကိုအပရာပရိယဝုဒ္ဒနိယကံခေါ်တယ်ကံသုံးခုရဲ့အကျိုးပေးပုံကိုသဘောပေါက်နားလည်ဖို့သိရကြည့်တယ်ဒိဋ္ဌဓမ္မဝုဒ္ဒနိယကံဆိုတာလက်ရှိပစ္စုပန်ဘဝမှာအကျိုးပေးတယ်ဥပပိစ္စဝုဒ္ဒနိယကံဆိုတာဒုတိယဘဝမှာအကျိုးပေးတယ်အပရာပရိယဝုဒ္ဒနိယကံဆိုတာတတိယဘဝမှာစ၍နိဗ္ဗာန်ရတဲ့အထိအစဉ်ပြေတဲ့ဘဝမှာအစဉ်ပြေတယ်လို့အကျိုးပေးတယ်တော့ကံဘယ်နှမျိုးရှိမလဲအဘိဓမ္မာမှာတော့အများကြီးပါပဲဒါလေးနားလည်စေချင်လို့ဒီနေ့ဒီတရားဟောပြတယ်ဒါရမို့ကိုဘုန်းကြီးတို့တရားနာနေတဲ့ပုဂ္ဂိုလ်တွေပြစ္ဆုတ်ပံဘဝမှာကိုပြုသတဲ့ကုသကံတွေမရှိရဘူးလားရတဲ့ခါလဲရှိမှာပေါ့မဲတဲ့ခါလဲရှိမှာပေါ့စေတနာတရားစွန့်ထက်မြင့်မှအသိဉာဏ်ပညာလည်းပဲထက်မြင့်မှကံစွန့်ကထက်မြင့်တာကိုတရားတရားလည်းထက်မြင့်မယ်စေတနာလည်းထက်မြင့်မယ်အသိဉာဏ်ပညာလည်းထက်မြင့်မယ်ဆိုရင်တော့ဖြင့်အကျိုးပေးကြပါတယ်စေတနာကရောရဲရဲအသိဉာဏ်ကလည်းနဲတရားတရားလည်းနဲတယ်ဆိုရှင်တော့ဖြင့်အကျိုးပေးဖို့မလွယ်ဘူးအားကြမို့ကံဆိုတာအလုပ်ပဲဆိုကံဆိုတာအလုပ်ပါကံဆိုတာအလုပ်ပါကံဆိုတာအလုပ်ပါအလုပ်ကောင်းရင်ကံကောင်းသည်အလုပ်မကောင်းရင်ကံမကောင်းပါအလုပ်မကောင်းရင်ကံမကောင်းပါ
ကံဆိုတာအလုပ်ပါကံဆိုတာအလုပ်ပါအလုပ်ကောင်းရင်ကံကောင်းသည်အလုပ်မကောင်းရင်ကံမကောင်းပါကံဆိုတာအလုပ်ပါအလုပ်ကောင်းရင်ကံကောင်းသည်အလုပ်မကောင်းရင်ကံမကောင်းပါဆိုဒုက္ခအလုတ်ကောင်းတယ်ဆိုတာကအပြစ်ကင်းတဲ့အလုတ်ကိုအလုတ်ကောင်းတဲ့အလုတ်ခေါ်တယ်မိမိသူတစ်ပါးနှစ်ဦးစလုံးမှာအပြစ်ကင်းတဲ့အလုတ်ကိုကောင်းတဲ့အလုတ်ခေါ်တယ်မိမိသူတစ်ပါးနှစ်ဦးစလုံးမှာအပြစ်မကင်းတဲ့အလုတ်မျိုးကိုမကောင်းတဲ့လုတ်ခေါ်တယ်လူတွေအများဆုံးအားဖြင့်ကောင်းတဲ့အလုတ်နဲ့မကောင်းတဲ့လုတ်ဟာဘယ်သူကပို့ပြီးတော့များတာလဲမကောင်းတဲ့လုတ်ကများတာတဲ့အတိထားရတယ်အပြစ်ကင်းတဲ့အလုတ်ကောင်းတဲ့အလုတ်ပြင်မကင်းတဲ့အလုတ်ကိုမကောင်းတဲ့အလုတ်ဒါနားလည်ထားကံပြောင်းနားလည်သွားပြီနော်ကံဘယ်နှမျိုးရှိသလဲပစ္စုပန်မှာကျုပ်ပေးတဲ့ကံကိုဘာကံလို့ခေါ်သလဲဒုတိယဘဝမှာကျုပ်ပေးတဲ့ကံကိုတတိယဘဝကအစနိဗ္ဗာန်ထိကျုပ်ပေးတဲ့ကံကိုအပရာပရိယဝုဒနိယကံမလည်းထောက်သိရကြည်တယ်နော်တရားနာပြီးတော့နားမလဲရခက်တတ်တယ်နားလည်းဟောတဲ့တရားဒီတရားနေတဲ့နေတဲ့ဝိပဿနာတရားပဲဟောနေတော့နာညီသွားပြီပေါ့နာညီသွားပြင်းစရာဖြစ်သွားမှာပေါ့တဏီလာလဲဖောင်းပေးတဏီလာလဲဖောင်းပေးဟောနေတော့နာညီသွားမှာပေါ့ရှေ့အခါကဗရဏသီဗြဟ္မာဒံမင်းထိနှက်အုပ်ချုပ်မင်းလောက်တော်မူတဲ့အခါမှာအဲ့ဒီဗရဏသီပြီမှာသူကျွဲညီအကိုနှစ်ယောက်ရှိတယ်ဒီဗရဏသီပြီသူတို့ဖြစ်တဲ့အချိန်ဟာသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားရှင်များသာသနာတော်ကွယ်ပြီးတဲ့နောက်ပစ္စိကဗုဒ္ဓဘုရားများပွင့်ထွန်းနေတဲ့အခါမှာဖြစ်တယ်သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားရှင်သာသနာတော်ရှိတဲ့ကာလအတွင်းမှာပစ္စိကဗုဒ္ဓများပွဲလုံးများဘူး။ဒါကြောင့်ပစ္စိကဗုဒ္ဓဘုရားတွေပွဲတော်မူတဲ့အချိန်မှာသူတို့လူဖြစ်တယ်။ဗာရဏသီမှာတထေသပေါ့လေ။ညီအကိုနှစ်ဦးဖြစ်တယ်။ပစ္စိကဗုဒ္ဓဆိုတာဘုရားတွေအများကြီးထောင်နဲ့တောင်းနဲ့သိမ့်နဲ့ခြီးပြီးတော့ဘုရားဖြစ်တော်မူတာကိုပစ္စိကဗုဒ္ဓဘုရားလို့ခေါ်တယ်။သမ္မာသမ္ဗုဒ္ဓဖះကတော့ပြည့်တဆူပဲပွဲတာကိုသမ္မာသမ္ဗုဒ္ဓဖះရှင်ကကဘာ3000ကျော်မှတဆူပွဲတယ်ဒါကြောင့်ဖះသာသနာတော်နဲ့တွေ့ဖို့ဆိုတာအလွန်ခရင်တယ်ဆိုတာနားလည်ထားဖို့လဲရည်ကြီးတယ်ဒီတော့ပစ္စေကဗုဒ္ဓဖះတွေပွင့်နေတဲ့အချိန်မှာဒီညကိုနှုတ်ဦးတထေသနှုတ်ဦးဖြစ်တော့သူတို့ဘာလုံးလဲနဲ့အသက်မွေးတယ်လဲဆိုတော့ကြံကင်းကြီးတွေစိုက်ပြီးတော့ကျန်ကုန်ပဲအလုံးနဲ့အယောင်အဝယ်နဲ့သက်မွေးတယ်။တမ္မာအဇီဝပေါ့အပြစ်ကင်းတဲ့အလုံးပေါ့လှူတန်းကုသိုလ်ပြုတဲ့ခါမှလည်းပဲအပြစ်ကင်းတဲ့ကုသိုလ်ပြုရင်အကျုံများတယ်။ဒါတော့ညီညီကိုနှစ်ဦးတထေးပေါ့ကျန်ကင်းကြီးတွေစိုက်ပြီးတော့ရောက်ချပြီးတော့သက်မွေးတယ်။သူတို့လုပ်ငန်းကကျန်စိုက်တဲ့လုပ်ငန်းကြီးပေါ့ညီကိုနှစ်ယောက်ရှိတနေ့တော့ညီဖြစ်တဲ့ပုဂ္ဂိုလ်ကကြံကင်းကြံတော်ထဲကိုလာပြီးတော့အလုသမားတွေနဲ့စီမံကော့ကဲပြုတ်ဆုပ်စီမံတာပေါ့ကိစ္စဝိစားပြီးတဲ့အခါကျတော့ကြံနှစ်ချောင်းခုတ်သွားတယ်သူ့အတွက်တစ်ချောင်းသူ့အကိုအတွက်တစ်ချောင်းဆိုပြီးတော့ထိုခေတ်ထိုကာလတုန်းကသူတော်ကောင်းတရားတွေ
မြားတဲ့ခိဖြစ်တဲ့အတွက်ကြောင့်မို့ကြံကိုပင်ကခုတ်လိုက်ရင်အလိုလိုကြံရီထွက်သွားတယ်ကြံညှစ်စရာမလိုဘူးခုခွေးလိုညှစ်ဖို့မလိုဘူးအပင်ကခုတ်ဖြားလိုက်ရင်ကြံရီကအလိုလိုထွက်လာတယ်ဒါသူတော်ကောင်းတွေမြားတဲ့ခင်မာနော်ဒါတွေဒီတော့ကြံကိုခုတ်ပြီးတော့ကြံရီမထွက်အောင်ဆိုပြီးတော့ထိမ့်ပြီးတော့ဒီပြားနဲ့ထုတ်ထဲတာဗောလေထုတ်ပြီးတော့ကြံနဲ့ကြောက်ထမ်းပြီးတော့အိမ်ပြန်လာတဲ့အခါမှာဆုံးခံကြွားလာတဲ့ပိစိကဗုဒ္ဓဘုရားတဆူနေလမ်းမှာသွားတွေ့တော့အရှင်ဘုရားရတောင်မူပါဦးဘုရားဆိုပြီးတော့ရှောက်ထားပြီးတော့သူမပါလာတဲ့သူရတပည့်ကိုယ်ပေါ်မှာရန်တတ်တဲ့တပည့်ကလေးကိုဒီနေရာမှာခင်းပြီးတော့ရှင်ဘုရားကြွားတော်မူပါဘုရားတရင်သုံးတော်မူပါဘုရားလို့ပဲအဲ့ဒီခင်းပေါ်မှာထိုင်ခိုင်းပြီးတော့ပိစကဗုဒ္ဓရဲ့ဘုရားရဲ့တပည့်ကိုယူပြီးတော့သူ့အတွက်ကြံတချောင်းကိုထုတ်ထတဲ့နေရာဖြုတ်ပြီးတော့တပည့်ထဲပေါ်မှာတပည့်ပေါ်မှာထားတဲ့ခါကျတော့ကြံရည်တွေကအကုန်လုံးကျသွားတယ်တပည့်ထဲမှာကြံရည်တွေဖြစ်သွားပြီပေါ့ပြီးတော့အဲ့ဒီကြံရည်ကိုပိစကဗုဒ္ဓဘုရားကိုလှူဣဇကဗုဒ္ဓဘုရားကအကျဉ်းကြီးကိုဖုံပေးပြီးတော့သူ့အကိုအတွက်ယူလာတဲ့ကြံတချောင်းကိုလည်းပဲတခါတပိတ်ထဲကိုပြန်ထက်ကြံကြီးတွေတပိတ်ထက်ဆင်းလာတာပေါ့ဣဇကဗုဒ္ဓဘုရားကိုကြံကြီးလှူပြတဲ့ခါကျတော့သူဆုတောင်းတယ်တရားနာပရိသတ်တို့ဆုတောင်းတာကိုနားထောင်နားလည်ဖို့သိရကြည့်တယ်အရှင်ဘုရားကိုကြံရည်လူတန်းတဲ့ကုသခံကြောင့်ဖြစ်လျက်ဘဝသံသရာမှာကျင်လည်ရတဲ့အခါမှာလူချမ်းသာနတ်ချမ်းသာချမ်းသာအမျိုးမျိုးခံစားရပြီးတဲ့နောက်အရှင်ဘုရားများသိအပ်သောတစ္ဆာလေးပါတရားကိုဖြတ်တည်ပြီးတော့သိရပါစေသားအရှင်ဘုရားလို့သူဆုတောင်းလိုက်တယ်လောကီအကျိုးကိုလည်းသူဆုတောင်းတယ်လောကုတ္တရာအကျိုးကိုလည်းဆုတောင်းတယ်လူကြီးပြောမဲ့ဆိုရင်တော့ဖြင့်ဤကုသကံရောက်လူနန်းနိဗ္ဗာန်ချမ်းသာ၃မျိုးရရပါလို့ဤလို့ဒီလိုဆုတောင်းတာပဲမဟုတ်လားဆုတောင်းတာပဲနော်ဤစေကဗုဒ္ဓဘုရားကအစိတံပါတိတံတုယခိပ္ပမေယသမိစိတုတခါလေးအလူရှိတဲ့ဆုတိုင်းပြည့်စုံစေပြီးသွားပြီဤစေကဗုဒ္ဓဘုရားလည်းပဲကြံရင်ဆုံးဖုံးပေးပြီးတဲ့နောက်ထပ်လှူတဲ့ကြံရင်ကိုတပိတ်ထက်ထက်လွယ်ပြီးတော့ကန္တမဒနာတောင်ပေါ်ကိုဇံအပင်ကြီးတကုတ်တည်းနဲ့ချပသွားအဲ့ဒီကြံကြီးတပိတ်ထဲမှာပါသွားတဲ့ကြံကြီးကိုကန္တမဒနာတောင်နန္တမူလိုင်ကူမှာတရင်သုံးတော်မူတဲ့ပိစိကဗုဒ္ဓ900ဖုံပေးတာမကုံဘူးတဲ့ဘုလိုပိစက်အဲ့ဒီတပိတ်ထဲမှာကြံကြီးကိုပိစိကဗုဒ္ဓဘုရား900ဖုံပေးတာစွန့်လို့ဖုံပေးတာမကုံဘူးတဲ့ဘာကြောင့်လဲတကောကြောင့်မဟုတ်ဘူးနော်လှူဒန်းတဲ့ပုဂ္ဂိုလ်ရဲ့စေတနာတရားအသိဉာဏ်ပညာထက်မြက်တဲ့အတွက်ကြောင့်မို့ထုထုဆန်းဆန်းအကျိုးပေးတာပဲဘုရားပိသဘုရားပိသတွေလည်းလှူကုတာပဲမဟုတ်ဘူးလားသံဃာတော်တွေဆွန့်ခံလာတယ်ခွက်ထက်ဆွန့်ထူတာပဲမဟုတ်ဘူးလားအဲ့ဒီဆွန့်တွေပြန်ပြီးတော့ပြန်ပေါ်လာသေးလားကုံသွားတာမဟုတ်လားကုံသွားတာပါပဲသူတို့လူစေတနာတရာအသိဉာဏ်ပညာကမမှီတော့ကိုလူတဲ့ဆုံးခွက်ထဲမှာဘာမှမကြံဘူးခုကြတော့ဘာဖြစ်သွားတယ်လဲကြံရည်တွေဟာတပါးပြီးတပါးခွက်တဲ့ခတ်ခါပြီးတော့ဖုတ်ပွေးရတာမကုံဘူးတဲ့ဘာကြောင့်လဲတရားတရားထက်မြဲမှုစေတနာထက်မြဲမှုဉာဏ်ပညာကြီးကျယ်မှုမမှီတယ်ဟုတ်လားဣဇကဗုဒ္ဓလည်းကြွားသွားပြီအဲ့ဒီတခါလေးလည်းအိမ်ကိုပြန်သွားတော့အကိုနဲ့သွားတွေ့တော့ကိုကမင်းဘယ်သွားတော့ပြီးတော့ကြံကင်းကိုသွားတယ်ကို။အိုကွာကြံကင်းကိုများသွားတာကြံတစ်ချောင်းတလေမှယူမလာပဲကိုလို့သူကကိုကပြောတော့ကြံပြောပြတယ်ကြံတစ်ချောင်းယူလာတယ်ဣဇကဗုဒ္ဓဖျက်နဲ့တွေးလို့ကြံရည်လှူလိုက်တယ်ကျွန်တော်တို့အတွက်ကြံရည်လည်းလှူတယ်အကိုအတွက်ကြံတယ်လှူလိုက်တယ်ကျွန်တော်လှူတဲ့ကုသိုလ်ကိုအမြဲယူပါကိုတို့အကျဉ်းကြီးလက်လှူရမှာပါတယ်
ဆိုတော့သူ့ကိုဆုတောင်းတာကြည့်ငါသည်တဲ့ပြစ်စကဗုဒ္ဓဘုရားကိုကျန်ရင်လူတန်းတဲ့ကုသကံကြောက်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုရပါလို့ဤဣဒံမေပုံညာအသောခယဝံဟောတုဣဒံမေပုံညာနိဗ္ဗာန်ပစ္စယဟောတုသူဘာဆုတောင်းသွားတယ်လဲဒီကုနှုတ်ဆုတောင်းမတူတယ်လားတားကြီးနားလေသိရကြည့်တယ်နော်သူတောင်းတာ तू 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 အတွက်ကြံကိုပြစ်စကဗုဒ္ဓကို तू လှူတယ်ထားလှူတယ်မဟုတ်လားအကြ तू ကတာတုခေါ်ပြီးတော့ तू ဆူတောင်းတာပါပဲအလှူကံပုဂ္ဂိုလ်ရဲ့အပြင်မှာဆူတောင်းတာမဟုတ်လားလှူကံပုဂ္ဂိုလ် तू ဓာရဲ့ तू လှူရသလားမလှူဘူး तू ညီက तू အစားလှူပစ်လိုက်တယ်လှူပေးပြီးတော့ तू လာပြောတယ် तू သဘောတူတယ်မဟုတ်လားအဲ့ဒါနားလည်ထားကြည့်ကြည့်တယ်နော်ဒါတွေကြည့်ကြည့်တယ်အဲ့ဒီညကိုနှုတ်ဟာဘဝတန်တဲ့တခြားလူဘဝနံဘဝသူကတိဘုံဘဝတင်မှာတန်လဲခန္ဓာအစဉ်ဖြစ်ရတယ်အပယ်လေးဘုံမလာရဘူးကျန်ဤဒါနကုသိုလ်ကြောင့်ဘာကုသိုလ်ကြောင့်လဲကျောင်းသူကတိဘဝတွေမှာခန္ဓာအစဉ်ဖြစ်တယ်မမေ့တယ်နော်ဆူတောင်းတော့ကိုမမေ့တယ်နော်ဘုန်းတော်ပြသားတွေဆူတောင်းတော့ဘလို့ဆူတောင်းလဲကိုလူတဲ့ဆူကိုတောင်းတာပေါ့လေဒါတော့ပတ်တန်းနေမှာမလဲဒီညီကိုနှုတ်ဦးဟာလူဘဝနံဘဝခန္ဓာအစဉ်กินလဲပြည့်တဲ့နောက်ဝိပဿနာမြတ်စွာဘုရားလက်ထက်မှာဗန္ဓုမတိမျိုးတော်မှာတထေးလာဖြစ်တယ်ဒီညီကိုနောင်နှစ်ယောက်ပဲညီကလည်းညီပဲဖြစ်တယ်အကိုကလည်းအကိုပဲဖြစ်တယ်စိတ်သူကိုယ်သူပြုတဲ့ကုသိုလ်ကောင်းမှုများအကျိုးပေးရင်ဒီလိုတွဲပြီးတော့ကျုပ်ပစ်တတ်တယ်လူစဉ်ကာလတုန်းကသဘောတူတယ်မို့လားပြီဝိပဿနာမြတ်စွာဘုရားရှင်ပွင့်တော်မူလာတဲ့ခါကျတော့ဗန္ဓုမတိမြို့တော်မှာမိနေပြီတော့မှာတထေးလာဖြစ်တယ်တထေးသုံးမျိုးရှိတယ်ခတ္တိယမဟာသလဗြဟ္မဏမဟာသလအဂါပတိမဟာသလတထေးသုံးမျိုးရှိတယ်ရှစ်ခေကခတ္တိယမဟာသလဆိုတာမြေမျိုးတစ်ထိပ်ကတိတရားချမ်းသာတယ်ကတိတရားချမ်းသာတဲ့မြေမျိုးကိုခတ္တိယမဟာသလတစ်ထိပ်လို့ခေါ်တယ်ကတိ80ချမ်းသာတဲ့တစ်ထိပ်မျိုးကိုဗြဟ္မဏမဟာသလတစ်ထိပ်လို့ခေါ်တယ်ကတိ40ချမ်းသာတဲ့တစ်ထိပ်ကိုဂဟပတိမဟာသလလို့ခေါ်တယ်အတိတ်ဘယ်မျိုးရှိသလဲကျမ်းနာတဲ့ပိသဓမ္မအဲတစ်ထိပ်လေးမျိုးတည်းကဘလူဒီဘယ်ယောက်ပါတယ်ဘယ်တတိဆင်းမှာပါတယ်လဲရှိတယ်ပါတယ်အတိတ်ဘယ်နည်းမျိုးရှိတယ်လဲခုခေတ်မှာလည်းဒီလောက်ချမ်းသာပို့အများရှိတတ်ပါမို့လားဟောမော်တော်ကားဒစ္စည်းတောင်မှသိ3000 4000ပေးရတယ်ဆိုရှိရတာမဟုတ်ဘူးလားနော်ဒုက္ခနဲ့ဒုက္ခပေါ့တတိကြီးတွေပေါ့ရှိကီကတတိဖြစ်တယ်ဆိုရှင်ဘယင်ကနေပြီးတော့တတိအဆောင်အယောင်ပေးရတယ်တတိစီးဖို့ယထာရေတတိဆောင်ဖို့ထီရေတတိစီးဖို့ဖဏတ်ရေစတဲ့တတိရဲ့အဆောင်အယောင်နဲ့ပြရတယ်ဒီတော့ဝိပဿနာမြတ်စွာဘုရားရှင်လက်ထက်မှာငြိကိုပြန်လာဖြစ်အကိုကသေနလို့ခေါ်တာငြိကအပရာဇိတာတဲ့အဘဒချမ်းသာတဲ့ကတိ80လောက်ချမ်းသာတယ်ထိတ်ဖြစ်မှာပါသူတို့ကဗြဟ္မဏမာသလာမြို့ဆိုတော့တထိတ်ဖြစ်ပြီးတော့တနေ့တော့ဝိပဿနာမြတ်စွာဘုရားရှင်ကိုဂန္ဓာကုဋေကျောင်းတော်တဆောင်ဆောက်လို့တနေ့တော့ဝိပဿနာမြတ်စွာဘုရားရှင်ထံမှာတရားသွားနာရဝိပဿနာမြတ်စွာဘုရားရှင်ဆိုတာဟာနှစ်ကိရှိစုသောဘုရားရှင်များအနက်22စုမြောက်မှပွဲတော်မူတဲ့ဘုရားနှစ်ကိရှိစုဘုရားကိုကြောက်ခဲ့တယ်မလားတဏ္ဍာရာမေတ္တင်္ဂရာတရဏင်္ဂရာနေစရည်နှစ်ကိနဲ့ရှိစုရှိတယ်အဲနှစ်ကိရှိစုသောဘုရားထဲမှာ22စုမြောက်ဘုရားဝိပဿနာမြတ်စွာဘုရားရှင်ဆိုတာဝိပဿနာမြတ်စွာဘုရားရှင်တရားနာသွားတော့အကိုဖြစ်တဲ့သေနာကသာသနာတော်ကိုကြည်ညိုပြီးတော့ဗုဒ္ဓဘာသာမှာရံအဖြစ်ခံယူတယ်။
ရှိတဲ့ပစ္စည်းအကုန်လုံးကိုသူ့ညီအပရာဇိတကိုလွှဲအားလိုက်တယ်လွှဲအားပြီးတော့သူကဖခင်ဗုဒ္ဓထံမှာရဟန်းအဖြစ်ခံယူတယ်အဲ့ဒီဝိပဿနာမြတ်စွာဘုရားရှင်လက်ထက်မှာပဲအဲ့ဒီကျန်ရင်ကုံတေဟာရဟန္တာဖြစ်တော်မူသည်သူဘာဆုတောင်းလာတယ်လဲလောကီကျိုးမပါဘူးနော်တိဝိပဿနာမြတ်စွာဘုရားရှင်လက်ထက်မှာပဲသူရဟန္တာဖြစ်တော်မူသည်သူကြီးအပရာဇိတတထေကတော့ဖြစ်ဂေါတမမြတ်စွာဘုရားရှင်လက်ထက်မှာယဟန္တာဖြစ်တယ်ဝိပဿနာမြတ်စွာဘုရားရှင်နဲ့ဂေါတမမြတ်စွာဘုရားရှင်ဖျက်ခုနှစ်စုကြားတယ်ဘယ်နှစ်စုကြားလဲခုနှစ်စုကြားတယ်ဖုပိသတိဘလောက်ကွာသွားလဲဆိုတာလောကီကျူပေးတာပေါ်လာမှာပေါ့နော်တန်နော်ဒါစဉ်းစားကြရလေးပြပြတယ်နော်သူ့အကိုယဟန္တာဖြစ်တာနဲ့သူကြီးယဟန္တာဖြစ်တာဖျက်ခုနှစ်စုဖျက်တစ်စုတစ်စုပွဲဖို့ဆိုတာကဘာပေါင်း3000ကျော်မှဖရားတစုပွဲတယ်မှတ်မိတယ်နော်ဖရားတစုပွဲဖို့ဘယ်လောက်ကြာလဲကဘာပေါင်း3000နဲ့ရမှာဘူးကြည့်တန်တရားထဲမှာဘယ်လောက်တိကြာသွားသလဲဆိုတာကြည့်ရတော့နော်ဖရားခုနှစ်စုကွာသွားတယ်မနာလိုက်ကြည့်ဖလို့ပြသဒါကြောင့်မလောက်ကြီးစုကိုမတောင်းဖို့ပါပဲဒီတော့အပရာဇိတတထေသားကဝိပဿနာမြတ်စွာဘုရားတည်င်းသုံးဖို့ရန်အတွဲကန္တဂူတိကြောင်းတော်တဆောင်ဆလုလှူရမ်းတယ်သူတို့ကဘလောက်တိချမ်းသာတော့ဆိုတော့မြတ်စွာဘုရားတရင်သုံးတော်မူဟိုရန်ကန္တဂူတိကြောင်းတော်တဆောင်ဆလုလှူတဲ့အခါကျတော့ကန္တဖုရားတရင်သုံးတော်မူတဲ့ကန္တဂူတိကြောင်းဆိုတာဗုဒ္ဓကာယဖျက်ဖို့တောက်ဖို့တဲ့ပုဂ္ဂိုလ်တွေသောတိပိဇီတံအကြောင်းမှာမြတ်စွာဘုရားရဲ့တရင်သုံးတော်မူတဲ့ကန္တဂူတိကြောင်းတော်ဟာသိမကြည့်ပါဘူးနော်ကိုဖုန်းကြီးတို့နေတဲ့ကြောင်းလောက်ပဲကျောင်းတော်ရနေရာလေးကသူ့ထက်တောင်မှငယ်ချင်းငယ်လေးဦးမယ်ဖះသူတရင်သုံးတော်မူတဲ့အတိုင်းပဲအဲ့ဒီအုံမြင့်တိုင်းပဲသူ့ခေါ်ထားတာပါပဲခေါင်းကြီးတို့နေတဲ့ကျောင်းလေးလောက်ပဲရှိတယ်ဂေစကုတ်တောင်ပေါ်မှာဆိုရင်တော့ဖြစ်ခန့်ငယ်ငယ်လေးပဲအဲ့တော့အပရာဇိတတရားကဝိပဿနာမြတ်စွာဘုရားတရင်သုံးဖို့ရန်အတွက်ကန္တဂူတိကျောင်းတော်တဆောင်ဆွတ်လို့လှူဒန်းသည်ကန္တဂူတိကျောင်းတော်ဟာများသောအားဖြင့်တထကျောင်းပါပဲကျောင်းလှူပြီးတဲ့နောက်ကျောင်းရပရဝုံမှာကျောင်းမြတ်ရတနာကိုခင်းထားတယ်ကျောင်းမြတ်ရတနာကိုခင်းထားတယ်ဘာခင်းထားတယ်လဲတိချမ်းသာတာနော်ဘယ်လောက်ထိများလို့ဆိုတော့လူတယောက်ရလိုက်ရင်ဒုစီလောက်ထိမြုပ်တယ်လေနနနနတော့မဟုတ်ဘူးနော်အဲ့ထမရတနာတွေတန်ဖို့ကြီးမားတယ်လည်းရှိမယ်တန်ဖို့ညာတယ်ရှိမှာပေါ့မြုပ်မြုပ်ပေါ့ခုခင်းမှာကျောင်းတိရှိတာပဲမဟုတ်လားကံကြရရှိတာမဟုတ်လားအများကြီးရရှိတာပါပဲဒီလိုပေါ့အရေနှောနှောပေါ့ခင်ထားရတာနိုင်ငံကိုစီလဲပြီးတော့ညံထားတယ်မြတ်စွာဘုရားရှင်တန်တရားနာသွားတဲ့ပုဂ္ဂိုလ်များဆင်းရဲသားဆိုရင်လက်နှစ်ဖက်လက်ခုံးနဲ့ယူနိုင်သည်တထေးဆိုရင်လက်တစ်ဖက်ယူနိုင်သည်ခင်တောင်စသည်နဲ့မယူရညံထားတယ်ဆင်းရဲသားဆိုရင်လက်တစ်ဖက်နဲ့ယူလို့ရတယ်။တထေးဆိုရင်လက်တစ်ဖက်။တောင်းနေပါနဲ့မယူရဘူး။ဘာလဲဆိုတော့ဆင်းရဲတဲ့ပုဂ္ဂိုလ်တွေချမ်းသာအောင်သူလုပ်တာပါပဲ။တရားလဲနာရအောင်၊ဖျားလဲဖူးရအောင်။ခဏခဏနေတဲ့နေတိုင်းလာပြီးတော့တရားနာလာတော့နေတဲ့နေတိုင်းဒီကျမ်းမြတ်တဏ္ဍာတွေလက်တစ်ခုတ်တစ်ခုတ်ယူသွားရင်သူရောက်ရမှာမို့လား။ဘုလို့ပြေးတာဘာလို့မလဲ။ဆင်းရဲသားတွေဘာဖြစ်သွားမလဲ။เอ้ยณีตาไถตาชำนาญต่อมาบ่พุ่นโปิตะตู้อาจารย์สิบ่ก้าวไปบ่ล่ะตู้หลู่ไหนได้อไตตาแล้วกี่อ๋อบลอดที่หลู่ไหนได้แล้วสวยกี่น้องตาเนี่ยเนาะตาเปลี่ยนๆแท้ตาเนเนกวยเนเนเปลี่ยนแท้ไอ้ปรองมาจำยัตตนาดิชิกิอ่ะบลอดปอซะแล้วสวยกี่บ่คุกิมาแล้วปอว่าได้ปอว่าได้เจ้าตองนี้ดิตั้วจิเนี่ยดาบ่ฮู้ญัตสวาพระชิตะดินต้องดอมูได้ณีอย่างชื่อมาก็ดิအင်မတန်တန်ဖို့ကြီးမားတဲ့ဗုဒ္ဓမြတ်ရတနာတခုထားထားတယ်။ရှင်တော်မြတ်ဖျားရှင်ရဲ့ကိုတော်မြတ်ကထွက်တဲ့ရံတော်ရောင်ကြီးတော်နဲ့ဗုဒ္ဓမြတ်ရောင်ကြီးနှစ်ခုထားလိုက်တဲ့အခါကျတော့ဖျားကိုဖူးမြော်ရတဲ့ပုဂ္ဂိုလ်တွေကဖူးလို့မဝနိုင်ဘူး။သပ်ပယ်လွန်းလို့သပ်ပယ်လွန်းလို့ဘာဖြစ်တယ်လဲ။ဖူးလို့မဝနိုင်ဘူးတဲ့။မြတ်စွာဘုရားရှင်ရဲ့ရုပ်ပုံတော်လှော်ဟာသပ်ပယ်တော်မူတဲ့အတွက်ကြောင့်လှားတော်မူတဲ့အတွက်ကြောင့်ဘုရားဖုတဲ့ပုဂ္ဂိုလ်ကလူတရားမှာ
85ယောက်ရှိတယ်လောက်ရှိတယ်လေဖះကိုကြည်ညိုလို့ကျန်းကိုသွားတရားနာတာဟာလူတရားမှာ85ယောက်ရှိတယ်ခွန်းပိသတ်တရားတော်ကိုကြည်ညိုတဲ့ပုဂ္ဂိုလ်ကလူတရားမှာတယောက်ပဲရှိတယ်လောက်ရှိတယ်လေလူတရားမှာတယောက်ပဲရှိတယ်ဖះမျက်နှာတော်သွားပန်းလွန်းလို့ခုလိုမဝါလို့ထထပုကင်းလို့ဆိုတဲ့ပုဂ္ဂိုလ်တွေကလူတရားမှာ85ယောက်ရှိတယ်တဲ့။ကြည့်အဲ့ဒါကြည့်ပေါ့။အဲ့တော့မြတ်စွာဘုရားရှင်သတင်းဆုံးဖို့ကြောင်းဆောပြတ်ခါကြတော့မြတ်စွာဘုရားဖြတ်တဲ့ပြုတော်မြတ်လှူဒန်းထားတဲ့ဂန္ဓဂုတိကျောင်းတော်ကိုကြွားတော်မူမှာဘုရားလို့ဘုရားကိုသွားပေတော့ဘုရားကကြွားလာတယ်။နောက်ပိုင်းဟန်တဲ့မြတ်နဲ့ကြွားလာခါကြတော့တကားမို့ရောက်တော့မြတ်စွာဘုရားရှင်ကြောင်းတော်ထက်ကိုမဝင်ဘူးအဓိဋ္ဌာယ်ရည်ကြီးတယ်တကားမို့ရောက်တော့မြတ်စွာဘုရားရှင်ကြောင်းတော်ထက်ကိုမဝင်ဘူးဒုတိယကြည်ထားရှောက်မြတ်စွာဘုရားကြောင်းတော်ကိုသတင်းသုံးတော့ကြွားတော်မူပါဘုရားမဝင်ဘူးတတိယကြည်ရှောက်မဝင်ဘူးဘုရားကမဝင်တော့မြတ်စွာဘုရားရှင်ကသူ့အကိုသေနာယဟန္တာလည်းပါတာကိုသူ့အကိုယဟန္တာကိုမြတ်စွာဘုရားရှင်ကလက်ကြည့်တော်မူတယ်လက်ကြည့်တော်မူတဲ့ခါကျတော့သူ့ကိုယဟန္တာသိတယ်မြတ်စွာဘုရားဘာဖြစ်လို့မဝင်တယ်လဲဆိုတာဒီကန္နကုတိကျောင်းအပြင်မှာခက်ကျင်းထားတဲ့ယတနာတွေကတန်ဖို့နေသလားမနေဘူးကဲ၍ဒီယတနာတွေကျောင်းထဲမှာရွှေတွေစိမ့်တွေလုထတဲ့လက်နေတာမဟုတ်ဘူးကျောင်းအပြင်မှာပရဝံတင်းမှာခင်းထားတဲ့ကျောင်းယတနာနေတာမဟုတ်ဘူးအကယ်၍သူများတွေကယူယူတော့ကုံသွားမယ်ဆိုရင်ဩမြတ်စွာဘုရားရှင်များသူ့ကျောင်းတော်မှာထူထားတဲ့ပစ္စည်းများကိုတမဆောက်ရှောက်ဖို့မရပေဘူးလို့မြတ်စွာဘုရားရှင်ပေါ်မှာအမြဲအာဃာတဒေါသများထားရင်ကျောင်းတက်ကအပယ်လေးပါလာသွားမယ်ဒါရောက်မြတ်စွာဘုရားရှင်ကကျောင်းတက်ထက်ကိုမဝင်ဘူးအဲ့ဒါကိုသူ့အကိုယဟန္တာသိတဲ့ခါကျတော့သူ့ညီကိုအနိခေါ်ပြီးတော့မြတ်စွာဘုရားကိုထားရှောက်မြတ်စွာဘုရားရှင်ကျောင်းတော်ကိုစောက်ရှောက်ဖို့တောင်းဝန်ကတပည့်တော်ကတောင်းဝန်ပါဘုရားမြတ်စွာဘုရားရှင်စိတ်ချမ်းသာစွာဣရိယာပုလေးပါးနဲ့ချမ်းချမ်းသာစွာကျောင်းတော်ထံမှာသတင်းသုံးတော်မူပါဘုရားလို့သွားလျှောက်ကျောင်းတော်ကိုစောက်ရှောက်ဖို့ကဖြတ်တပည့်တော်ရဲ့တောင်းဝန်ထားပါတောင်းဝန်ပါဘုရားလို့သွားလျှောက်အဲ့လိုသွားလျှောက်မှမြတ်စွာဘုရားကျောင်းတော်ကိုစောက်ရှောက်ဖို့တောင်းဝန်ကတပည့်တော်ရဲ့ကျောင်းတကတောင်းဝန်ပါဘုရားမြတ်စွာဘုရားရှင်သတင်းသုံးတော်မူပါဘုရားလို့ရှောက်မှဘုရားရှင်ကြောင်းထဲကိုဝင်သွားတော်မူလေ။မှန်မိလား။ခုခေတ်တကာရဲ့ဒီတိုင်းပဲဘသူကထူထားရတာဘုန်းကြီးတရားဘာမှမပြေဘူး။တကာတကာမာမြပစ္စည်းတွေကုန်ကြခံထူထားရင်ဒါသိမ့်ပေါင်းဘလောက်ကုန်လဲထူထားရတာ။ဟိုနေရာမှာမိုးရိုးဒီနေရာမှာပြက်ဒီကျောင်းမှာနေဘုန်းကြီးတရားဘာမှလှုပ်ဖို့ကင်ဖို့မရဘူး။သင်္ကန်းကုန်မချုပ်အိနေတာပဲ။တခါမှကုသိုလ်ရသွားသလားအကုသိုလ်ရသွားသလားအေးဒါမြတ်စွာဘုရားရဲ့စီတော်မူတဲ့အတွက်ကြောင့်ဒီလူမျိုးပြဿနာတွေပေါ်လာမှဆိုးလို့ဘုရားကဝင်တော်မူမူဘဲနဲ့ရန်နေတာသူ့အကိုကရန်တာသီးတဲ့ဒီအကြောင်းကိုဒီထားရတယ်နော်အေးကြောင်းတကာတခါမှမြတ်ဒီထားရတယ်နော်လူတန်းပြီးတော့ဒီလိုပြောတဲ့တခါမရှိဘူးလားနာကိမုန်တိုင်းတို့ကအကြောင်းကြီးဘာဘယ်တော့ပြဲသွားတယ်လဲတခါလေးလာနိုင်သလားလာနိုင်တယ်လားအဲမလာနိုင်ဘူးဘုန်းကြီးကထိုင်ဝမ်ရောက်နေတော့ထိုင်ဝမ်နေရောတကားတွေကိုတယ်လီဖုန်းနဲ့ဆက်ဆက်ပြောရတယ်ဟဲ့ကြောင်းသွားပါကြောင်းသွားပါတပည့်တော်အဲ့လည်းမပြီးသေးဘူးဖေကြောင်းမဝင်နိုင်သေးဘူးသူတို့ပြောတာပါပဲသွန်ရိတ်ထဲဘာရိတ်ခက်တယ်လဲဟေးတကယ်ရိတ်ကြုံတော့ဘုန်းကြီးပြောပြတယ်တကယ်ရိတ်ကြုံတော့တကားမများတကယ်မဟုတ်ဘူးနော်ကိုတော်တို့ဘုန်းကြီးပြောပြတယ်တကယ်ရိတ်ကြုံလာပြီဆိုရင်တခါတခါမှမြတကယ်မဟုတ်ဘူးလို့ပြောထားတယ်တခါတခါမှပြောတာကိုကိုတော်တို့မယုံနဲ့ပြောဖုန်ကြီးကစာဖုန်ကြီးမှားထားတယ်ဒါတွေကတကယ်ကိုမှားဖုန်ကြီးကတကယ်သိတယ်တကယ်ရုပ်ရင်မရပါဘူးမရှိဘူးဘာမှမရှိပါဘူးဒါကြောင့်တကယ်အရေးတကယ်ဘေးဘယ်သွေးဘယ်သားမကယ်ပြီဆိုတာတကယ်ရိတ်ကြုံတော့ကြောင်းလာနိုင်သလားရှင်ဗျာတပည့်တော်တို့ကကရှိပါတယ်ကပနေစီရှိပါတယ်ဆရာတော်အလိုရှိရင်ကပြောတော်မူပါဗျာဒီလိုတို့တယ်လီဖုန်းသားဆက်လိုက်ဆင်သိအကားရှိပါတယ်ဗျာတကယ်ပြောတော့
ဘယ်သူကခေါင်းကိုင်းလို့ဆရာဝန်ကြီးသွားတယ်ဘယ်သူကဘိုင်းနာလို့ဆရာဝန်ကြီးသွားတယ်ဘယ်သူကဘာကိစ္စကြောင့်သွားနေပါလဲဒီလိုတို့အိမ်မှာကားမမအားပါဖရာတလေဘုရားဂက်ကလေးလာတာပါပဲအဲ့တော့တကားဒီကားကိုအားကုန်မဆိုရင်တော့ဖြစ်မှာမဟုတ်ဘူးဆိုပြီးတော့ကိုယ့်အကူကလှုပ်ထားရတာပဲကိုယ့်ကိုကလှုပ်ထားရတာပါပဲအခုတို့ပြီးသက်တကယ်ရေးကြုံတော့တကားရရလားရတဲ့တခါလည်းရချင်ရမှာပေါ့လေတခါတလေတော့တခါတော့နောက်တခါဆိုရှင်ဟာအရင်တခါလာပြီနောက်တခါဆိုရှင်ဟာနှစ်ခါဖြစ်သွားပြီလာမှာဟောအဲတခါတည်းတို့တို့တို့တရားတရားတွေကပို့ပို့လာမှာကိုဒါကြောင့်တရေကြီးတယ်ဘုရားပိသတ်ဘုန်းကြီးလွယ်ဆိုတာလွယ်တာမဟုတ်ဘူးတို့ပြောကြပါစို့ရဲ့ဘဝပေါင်းများစွာဘဝတန်တရားမှာလူဘဝနန်းဘဝတွေမှာပဲကျင်လည်ရတယ်กินเลยพี่တော့ဂေါတမမြတ်စွာဘုရားရှင်လက်ထက်မှာရဇဂျူပြီมาတထေးလာဖြစ်တယ်ဘယ်မှာဖြစ်တယ်လဲတထေးလာဖြစ်တယ်ကြည်ဇောတိကတထေးဆိုတာသူပဲသူလဲသူဝိပဿနာမြတ်စွာဘုရားရှင်လက်ထက်တုန်းကတူတန်းနဲ့ဟောပြန်ကြည်ဇောတိကတထေးဘိမခွန်ခွန်ထပ်ဘိမကြီးပေါ်ရရှားဘူးတယ်မဟုတ်လားကိုဒုပတိဝိပတိမြတ်စွာဘုရားထူထမ်းတဲ့ဟာကြည်တော်ကြည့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 ်ရအောင်လားဒါစဉ်းစားကြည့်နော်ဒါတွေဟာတူတယ်ကျုပ်ကိုပြည့်ရဆိုတာနားနဲ့ထားဖို့ရည်ကြည့်တယ်ဖုန်းတို့ပြည့်သားဒါရမ်းဖို့တို့လှူလှူကြီးနေမရပါလားလို့တို့လှူတော့လက်ဖျားလေးနေပဲလက်ဖျားလေးနေဇွန်လေးနေကိုပြီးတော့လှူတာပါပဲဒါကြအကျုပ်ကဘယ်ဖို့ပြပါလိမ့်မလဲပြောတယ်ဝန်သားအရင်ကြောက်ခွေတယ်မဟုတ်လားခိသားကအမေตาทิมิซาเมอเผยซาเดเฮเนมะซาเมพုံพုံซาเดเฮเนมะซากินบูจำพูดได้มั้ยล่ะอเผยซาเดเฮงกาก้าวหนีมาบ่พုံพုံซาเดเฮงกามาก้าวหลุขึ้นมาบ่คลิตังตีได้มั้ยล่ะดิโลตระเตียญื้อเนี่ยဆိုရှင်น่ะแท้ตันตระเตียอโจเปื้อผู้บ่คะยินไปบูล่ะพุทธปิตะบ่คะยินไปบูล่ะคะยินเด้ตะกาดิไม่ดอกบะซาชิชิเนี่ยไม่เปียวอูဒီအနိမနဲ့တခါတရားတရားပြောတယ်ကိုယ်လိုက်ကြတာလူတွေကတမျိုးကိုသူများလိုက်ကြတော့ဟွပြောလိုက်တာပါးစပ်တွေ့လို့ကိုယ်လိုက်ကြတော့မေ့ရင်သူပေနာပေနဲ့နေတာပါပဲအဲ့တော့အဲ့ဒီအပရာဇိတတထေးလူပြည်နတ်ပြည်တွေမှာခန္ဓာအစဉ်ဖြင်းပြီးတော့တန်တဲ့ထက်မှကျင်လည်လိုက်တာကဘာပေါင်းဘလောက်ကြတယ်ဆိုတာမပြောနိုင်တော့ဘူးသူကတိဘဝတွေမှာပဲခန္ဓာတွေဖြစ်လူဘဝမှာဖြစ်နတ်ဘဝတွေမှာဖြစ်ဘုဒ္ဓမြတ်စွာဘုရားရှင်တော်မြတ်ဖရာပွင့်ထွန်းတော်မူလာတဲ့အခါမှာရဇဂျူပြီးမှတထေးကြီးလာဖြစ်တယ်။ဘာလာဖြစ်တယ်လဲ။ရဇဂျူပြီးမှအမိတ္တဘောကတထေးကြီးဆိုတာ၄ဦးရှိတယ်။ဇောတိကတထေးရယ်။ဇတိလာတထေးရယ်။မင်တကတထေးရယ်။ကာကဝလီယတထေးရယ်။ဘယ်ဦးဘယ်နှဦးရှိတယ်လဲ။အေးရဇဂျူပြီးဘိဗိတရာရှင်ပြန်ရအင်မတန်အကန်ကောင်းတယ်တထိန်ပေါ်မှာပဲငွေကြေးချီးပြီးတော့တက်ပြီးပြူရတာကိုအမိတဘောကတထိန်ချားနိုင်ငံမှာမရှိဘူးမရှိဘူးသူ့မှာတထိန်လာတောင်းရတယ်ဘိဗိတရာရှင်ပြန်မှာတထိန်လာတောင်းရတယ်တထိန်တော့တထိန်ကြီးတွေမသွားဘူးတထိန်ရဲ့သားတွေသမီးတွေကိုပြေးလိုက်တယ်ဒါတန်ခါရတော့အမိတဘောကဆိုတာပြေးလို့မကုန်หลุโลมะคั้นบะลอกหลุๆบะลอกหลุเป้ๆบะร้องมาปงกงกาวเปลี่ยนใจขึ้นนี่แหละสติลาตะเทศสุชินแล้วแบบชุยดองนี้มาชุยดิปอกปอกพี่แล้วหลุดาบาไปเป้ดาบาเว้ยปอตุเนี่ยปอกปอกพี่เปลี่ยนพี่แล้วปี้นี่ดาบาเว้ยมินตกะตะเทศอ่ะแล้วแหละชุยสยุยี้ดิหลุดาบาเว้ยหลุดะแล้วเปลี่ยนปี้ดาบาเว้ยကကဝင်လေတထေးလဲလှူတာပါပဲသူပြီးတော့မကုံဘူးပြန်ပြီးနေတာပါပဲသူတို့ကုံသွားသလားဘာဖြစ်လို့မကုံသလဲတရားတရားထင်မြဲတယ်အသိဉာဏ်ပညာရှိတယ်စေတနာကောင်းတယ်ဒီလိုမဟုတ်လားသတိလာတထေးသားလာဖြစ်တယ်အဲ့မှာသူမွေးလာတဲ့ခါကျတော့တထေးကြီးမွေးလာတဲ့ခါကျတော့ရဇဂျူပြီမှာရှိတဲ့
လူတွေဝတ်တဲ့လောယတနာတွေရဲ့လူတွေအသုံးပြုတဲ့ဓာတ်လန်စားတဲ့ပစ္စည်းတွေရဲ့တခါအယောင်တွေထွက်တာမိတွေတောက်လာတာတခါလေအဲ့ဒီသေးသားလေးမွေးလာတဲ့အခါမှာရဲစိတ်ကျူပီတီဘီလုံးလုံးမှရှိတဲ့အိတ်တိတ်မှရှိတဲ့ဟာတွေယတနာတွေကနေပြီးတော့အယောင်လင်းတွေပေါ်လာတယ်မိတွေထားတောက်တယ်လက်နေတွေမှာလည်းပဲမိတွေထားတောက်တယ်တော့ဘယင်ပိပိတရနန်းတော်မှာလည်းပဲတခါတည်းမိတွေဟိုဟိုတောက်အယောင်တွေထွက်ရှင်မြကြီးညာအဲ့လိုမရဘူးအဲ့ဒါဇောတိကတထေသာမွေးလာလို့အန္တရတော့မရှိဘူးပါဠိလိုအယံကိုဇောတိကလို့ခေါ်တယ်ဒါရောက်သူ့ကိုဇောတိကတဒုသာလို့သူ့မွေးလာစဉ်ကာလတုန်းကအယံတလဲလဲတနိုင်ငံလုံးထွက်လာတဲ့အတွက်ကြောင့်မို့သူကနာမည်ဘယ်လိုပြလိုက်တယ်လဲဇောတိကာလို့ဒါကိုအနောထနာမည်ခေါ်တယ်သူ့ဘဝနဲ့သူ့ကံပါလာတာအနောထနာမည်ခေါ်တယ်သူ့နာမည်သူယူလာတာပါပဲဒါအနောထနာမည်လို့ခေါ်တယ်ဒီတော့မနဲ့မိုးလင်းအစောကြီးတထေးကြီးကနန်းတော်ထဲသွားပြီးတော့အသိမင်းမြတ်ညာကအေးရပါသလားဟာတထေးကြီးဘာအေးရပါလိမ့်မလဲတခါတဲ့နန်းတော်တစ်ခုလုံးမှရှိတဲ့လက်နေတွေရတဲ့အယောင်တွေထွက်လို့မိယောင်တွေထွက်လို့လေဝရတနာတွေရတဲ့တခါတဲ့အယောင်တွေထွက်လို့ငါကြောက်လန့်ပြီးတော့မအိတ်နိုင်ဘူးမကြောက်ပါနဲ့ဖခင်ဖခင်တပည့်တော်များရဲ့အိမ်မှာသာယတနာဖွားမြင်ပါတယ်သာယတနာဖွားမြင်လို့ဒီလိုအယောင်တွေတနိုင်ငံလုံးမှဖြစ်ပါတယ်ဖခင်မှအဲ့လိုဆက်တဲ့ခါကျတော့မှဘင်းကြီးစိတ်အေးသွားတယ်အခုဖုန်းတို့ပြေးသားတွေမွေးလာတော့ဘယ်အယောင်ထွက်တယ်လဲမိထောင်းသားတော့မိယောင်တော့လင်းမှာပေါ့လေနော်ဘာအယောင်ထွက်တယ်လဲလို့မေးရင်ထွက်ပါတယ်ပေါ့ဒီတော့သူ့ဘယ်လိုနာမည်ပေးလိုက်တယ်လဲဇောတိကအဒုသာသူတို့ပြောကြပါစို့ရဲ့ယေဇကိပြည့်ရှင်ဘယင်ပိပိတရမိလက်ထက်မှာဖြစ်ပေါ်လာတာသောတိကတထေသာအရွယ်ရောက်တော့အသက်16နှစ်အရွယ်ရောက်တဲ့ခါကျမိဘများကသူ့နေဖို့ရန်အတွက်မြေနေရာချပစ်လိုက်တဲ့အခါမှာသောတိကတထေသာပိုင်တဲ့အိမ်ဆောက်ဖို့မြေနေရာထက်ကိုမြေခွက်ထက်ကိုဝင်တင်တဲ့ပြိုင်နဲ့မြေနေရာကြီးတွေကတခါနဲ့စက်ကြီးနဲ့ရှင်းလင်းထားသလိုပဲခါလဲမြေခွက်ကြီးကအရင်ကမရှင်းလင်းတဲ့နေရာတွေအကုန်လုံးပြင်းပြင်းညှို့ညောင်းပြီးဖြစ်နေတယ်ကောင်းပါစရာကုသကံနော်ဘုရားဘုရားပြေသာတရားနာရင်နဲ့ဓမ္မသံဝင်ကလည်းယူကုသကံရဲ့အကျိုးပေးပုံကိုလည်းပဲတလုံးသွင်းဒုမြနော်ဒီလိုဖြစ်ခင်လိုက်တာဒုမြနော်လို့စဉ်းစားပေါ့သောတိကတထေသားကိုပေးလိုက်တဲ့မြေကွက်ကြီးကဘာဖြစ်သွားတယ်လဲမြေကြီးလို့ပဲသောတိကတထေသားလည်းအဲ့ဒီမြေကွက်ထဲကိုဝင်တော့ဘုခုနှစ်ထပ်ရှိတဲ့ပြိမာကြီးဘွားခနဲ့ပေါ်လာပြီ။ကျောင်းမြတ်ရတနာတွေစီချက်ထားတဲ့။နောက်ပြီးတော့တတိုင်းခုနှစ်ထပ်ကျောင်းမြတ်ရတနာစီချက်ထားတဲ့တတိုင်းကြီးခုနှစ်ထပ်နဲ့ကာယံထားတာတခါလေ။အကြီးပေါ်လာတယ်။အရာဘယ်နှစ်ထပ်လဲ?ခုနှစ်ထပ်။အသုံးဆောင်ပစ္စည်းတွေအစုံအပြည့်စုံပါတယ်။ရွှေအိုကြီးတွေလည်းပါတယ်။ရှေးဘွားကဝိပဿနာမြတ်စွာဘုရားရှင်လက်ထက်ကိုကြံလှူထားတဲ့အတွက်ကြောင့်ကြံပဒေသာပင်ကြီးတွေပေါက်လာတခါလေ။ယတနာခုနှစ်ပါးနဲ့ရှိတဲ့ကြံပရိသာပင်ကြီးတွေပေါက်လာတယ်။အိမ်နန်းတော်သခုလုံးမှပြည့်လို့ပရိသာပင်ကြီးပေါက်လာတာ။ဘာပင်ကြီးလဲ?ကြံပင်ကြံပင်ကြီးတွေ။ယတနာကြံပင်ကြီးတွေနော်။ဒီအစ်စ်စားရတဲ့ကြံပင်မဟုတ်ယတနာကြံပင်ကြီးတွေပေါက်လာတာ။ဘုန်းကြီးတို့တရားတော်မှာများအိမ်မေးမှာဘာတွေပေါက်လာတယ်လဲ?မြက်ပင်ရှိတယ်။ဘာတွေပေါက်နေတယ်လဲ?ခုနှစ်ထားလိုက်ပါလဲ?စိုက်ထားတဲ့ဘာခေါ်လဲ?ပါစီခေါ်လဲအဲချက်စုစီတဲ့ပေါင်းပါဗောအဲချက်စုစီစီလေးပေါင်းလို့မြက်ပင်တွေပေါင်းလို့ဒါလည်းရှေ့ကကံပဲဗောရှေ့ကချက်စုစီထူတတ်ခဲ့ဘူးတာကိုအဲ့ဒါတက္ကရတနာကြံမီးတွေပေါင်းလို့ရွှေဥကြီးတွေပေါင်းလို့ကြိကာမဝါစရာကုသကံဆိုတာအမတန်ဆန့်ကျင်တယ်ဘုန်းတို့ပြီးသားလှူတာပါစေစေတနာထတာပါစေတဒါတရားထင်းမြဲပါစေအသိဉာဏ်ပညာဖြစ်ပါစေမှားလိုက်တာမို့လားဘာအကျုပ်ကပြေးပါသလဲကာမဝါစရာကုသကံပဲညာနာသံပြုတ်ညာရှင်ပြီးထူတဲ့ကုသမျိုးအားလဲတယ်နော်သ
တတိကတထေသာလူမျိုးကြီးရှိနေတယ်ဒီတော့ဩတရာကုရုမြောက်ကျွန်းကနေပြီးတော့အတုလကာယီဆိုတဲ့တထေသမီးတူကိုနန်းလေးခေါ်လာတယ်ထိမ့်မမင်္ဂလာလာပေးတယ်နန်းလေးဆောင်ကျင်းလာရတာနော်အတုလကာယီတဲ့အမေဘယ်လိုခေါ်တယ်လဲအေးကိုသားကိုသမီးတွေမွေးလာရင်နာမည်ပေးအတုလကာယီအတုတကာယီလို့ပေးကြပေါ့ဟာဟိုလိုဟိုသမားအုံမဒီလိုကလည်းအုံမအုံမတန်ဒီအကြပြီးတော့အုံမတန်ဒီဆိုတာအယူမှလို့ဒိဗယရတော့ကို तू အကောင့်ထင်ပြီးတော့ဟိုကလည်းအုံမဒီကလည်းအုံမပေးကြတကားလေဩအဒိဗယနားမလဲတော့ခက်လိုက်တာဘာကူလာကိုရှင်ပါကူတဲ့နာမည်ပေးကြဘာကူလာကိုရှင်ပါကူပါတယ်လောက်ကုန်သွားတော့ပေါ့ဒိဗတချာလောက်တာတရားဗမာပြည်မှာတော့အတော်ခက်တယ်နားမလဲပါမလဲဝင်းနဲ့ဘာမှညံမောင်းသည်ကိုပိတ်ခင်ပိတ်တာပါပဲအတူလကာယီအတူလဆိုတာမိမသားအแทမှာနှိုက်ရှင်လို့များအောင်လာပါတဲ့ပုဂ္ဂိုလ်ခန္ဓာကိုယ်ကြောရှင်းတဲ့ပုဂ္ဂိုလ်ကာယဆိုတာကိုယ်ပေါ့အတူလဆိုတာကလူမမီနတ်တမြလှတာမြို့သမီးပြိုစင်မိမဆိုရင်တရားနာရဖို့ပြီးသားမှန်တာနော်လောကတဘာဝပြောင်းပြန်လေးမျိုးရှိတယ်အုတ်တိုင်းကြီးသည်ပူတဲ့ရာသည်ဆိုရင်အတွင်းမှာအေးသည်အေးတဲ့ရာသည်ဆိုရင်အုတ်တိုင်းရအတွင်းမှာနွေးသည်ဘာလဲလဲပူတဲ့ရာသည်ဆိုရင်အုတ်တိုင်းအတွင်းမှာဖြစ်နေတယ်လဲအေးတယ်အေးတဲ့ရာသည်ဆိုရင်နွေးတယ်နော်ရေတွင်းသည်ပူတဲ့ရာသည်ဆိုရင်ဘာဖြစ်လဲเออไอ้เนี่ยดิဆိုရှင်မနေစော်ကြီးရနွေးတယ်တူခုတယ်မလားညောင်ပင်အရေးသည်အေးတဲ့ခါမှာနွေးသည်နွေးတဲ့ခါမှာအေးသည်ပြိုစင်ခန္ဓာကိုယ်သည်အေးတဲ့ခါမှာနွေးသည်နွေးတဲ့ခါမှာအေးသည်ပြိုစင်ဆိုတာနားလည်ရလားအေးပြောစရာမလိုတော့ဘူးပြိုစင်ဆိုတာပြိုစစ်စစ်ခေါ်တယ်နော်ဘာခေါ်တယ်လဲအဲ့ဒါကိုလေပြုစစ်စစ်ဆိုရင်ခန္ဓာကိုယ်ကဘာလဲအေးရင်နှွေးတယ်နှွေးရင်အေးတယ်မြို့သားတွေရှာပြီးတော့စစ်စစ်ကိုမမေးလားမမေးလားတော့ခလိမလေးတဲ့ပြုံးကြည့်နေတယ်ဘုန်းကြီးသူတို့ဘာများပြည့်ခင်တယ်လည်းမသိဘူးတပည့်တော်လည်းစက်ပါတယ်ဗောသူတို့ကလည်းပဲကြီးတော်တည်းရင်မရောပါဘူးဗျာစက်ပါတယ်လို့ဆရာတော်မရောရင်လာကင်ကြီးပြည့်ချက်ပြောမှာပေါ့သိသေးရနေပြီတော့ဘုန်းကြီးကမကင်ကောင်းပါဘူးနော်ယုံပါတယ်ယောဂီသူတော်ကောင်းတွေကိုပြုစစ်စစ်ဘုန်းကြီးယုံကြည်ပါတယ်ဆက်သွားကြဆိုအဲ့တော့မိမကြီးပေါက်လာပြီဘုခုနှစ်ထပ်အတုလကာယီဗလာပြီအတုရကာယီမှာဆန်တကွန်းစားနဲ့ထမင်းချဲ့ဖို့ဖို့ခနောက်သုံးလုံးပါလာတယ်ကျောင်းမြတ်ရတနာဖို့ခနောက်သုံးလုံးပါလာတယ်ဆန်ကတကွန်းစားဆန်တကွန်းစားဆိုတာနုစီနှစ်ဘူးလောက်ရှိတယ်ဟာရှိတယ်လေနုနှစ်ဘူးလောက်ရှိတယ်အဲ့ဒီဆန်ပါလာတယ်ညကြောင့်ကပါလာတယ်သမင်းချက်တဲ့ခါကျတော့သမင်းချက်အိုးတဲဖို့ဘာပါလာတယ်လဲဖို့ခနောင်းသုံးလုံးပါလာတယ်ကျောင်းမြတ်တဏ္ဍဗဒမြတ်တဏ္ဍနော်အဲဇနိမနနှုတ်စားဖို့အဲ့ထက်မှအိုးတဲ့ထက်ဆန်ထက်ထပ်ပြီးတော့ရေဆေးပြီးတော့အဲ့ဖို့ခနောင်းပုံမှာသမင်းချက်တယ်လိုက်ရင်ဖုံးနေဆိုမိတော့လာတယ်ခမင်းကြရင်မိငိမ့်သွားတယ်ခုခင်မှာဆရာဆက်မိများလို့ပေါ့ခုလည်းပေါ်တာပဲမဟုတ်လားအတုတကာကြီးတွေဆွန်လာတယ်ဆရာဆင်းခမင်းဦးလေးရှိတာမဟုတ်လားရှိလာတာပါပဲရှိလာတာပါပဲဒါလိုက်เสียမလို့ဘူးเนาะချက်စားရတော့စားချက်ခမင်းစားတာပါပဲအဲ့ဒီဆန်ဆန်တကွန်းစားခမင်းဆန်ဟာဦးတော်ထထားဘယ်တော့မှမကုန်ဘူးတဲ့ဘယ်တော့မှမကုန်ဘူးအဲ့တဲ့တွေလာရင်လည်းပဲအဲ့ဒီဆန်တကွန်းသားတဲ့ကထင်းမဲ့ချက်ပြီးတော့ကျွေးတာပါပဲမကုန်ဘူးမိမိတရာရှင်မင်းကိုပိတ်ဖိတ်ပြီးတော့နန်းတော်မှာပိတ်ဖိတ်ပြီးတော့အိမ်ပိတ်ပြီးတော့ထင်းမဲ့ကျွေးတယ်မိမိတရာထင်းမဲ့စားလိုက်တာသုတ္တိကတထင်းကြီးကလှုပ်ချီတော့အသေးမြတ်ကြီးတော်ပါတော့တော်ပါတော့ပြောပါတယ်အစာမကြေဝဲနေပါလိမ့်မယ်လေစားကောင်းလုံးလို့အတုရကိုင်ချက်တဲ့ထင်းမဲ့စားကောင်းလုံးလို့ဘာဖြစ်တယ်လဲမိမိတရာမင်းကြီးစားရတာသမီးရလည်းပဲဘယ်တော့ယူယူဘာဖြစ်လဲဘယ်တော့မှမကုန်ဘူးကြိဘာကံလဲဒါနကုသိုလ်ကံဘာကံလဲကြိ
ချက်သားရဲ့ထမင်းစားစရာနဲ့စားရတာရတာကောင်းလို့လို့အဲ့ဒါသတိကတည်းကအသိမြင့်ကြီးတော်ပါတော့ဒါလို့ဆိုတော်ပါပြီလို့အစာမကြေပဲနေပါလိမ့်မယ်ဒါမှလက်တက်လာတယ်ကြီးခီးဘုန်းကြီးတို့ကန်းကောင်မြေကချက်တဲ့ဖွန့်ချက်ဖွဲချက်တဲ့ဟင်းနဲ့ကောင်းပါတယ်ကောင်းပါတယ်အတုဒ္ဒကာယီချက်တဲ့တော့မကောင်းဘူးပေါ့လေဒီလက်ရကောင်းတယ်မဟုတ်ဘူးလားကောင်းပါတယ်ကောင်းတယ်လည်းကောင်းပါတယ်မညံ့ပါဘူးဒါအတုဒ္ဒကာယီတော့မမှီဘူးပေါ့ဒီတော့သူတို့ပြောကြပါစို့ရဲ့ဘိဗိဒရာရှင်ပြန်ရှိတယ်ဘိဗိဒရာရှင်ပြန်ကဇောတိကတထေးရဲ့နန်းတော်အိမ်တော်ကိုကြည့်ချင်းတယ်လာတယ်သွားပြီးတော့လာတယ်လာခါကျတော့အိမ်ပေါ်ကိုတက်ခိုင်းခါကျတော့ဘိဗိဒရာရှင်ပြန်ကနင်းလို့မရဘူးယတနာတွေဖြစ်နေတော့အယိတ်ထင်နေတော့ဂျိုက်ထဲကိုကြားသွားလို့ဖြစ်နေတယ်တခါတည်းယတနာတွေနဲ့ဖြစ်နေတာဟုတ်ကာမစာကုတုကံကယတနာတွေခင်းထားတယ်ကိုပါကြီးတွေခင်းတယ်မဟုတ်ဘူးအကောင်ပါစာကုသကအသက်ဆိုင်ကြတော့ကိုအဲ့ခါကျတော့သင်မကြီးမကြောက်ပါနဲ့ဆိုဇတိကတစ်ထည့်ကရှေ့ကနေပြီးတော့လက်တဆွဲခေါ်သွားရတယ်တော့တော့သွားပါစေသွားရတယ်ဘလို့လှပါတယ်လဲဆိုအဲ့ဒါဆန်ကြီးပေါ့ဘာကုသကံလဲကောင်ပါစာကုသကံသူတို့ပြောကြပါစို့ရဲ့ရှင်းနေတော့15မိနစ်ပဲကြာတော့တယ်ဘယင်ဘိပိတရာရှင်ပြင်းနိုင်ရဆန်တဲ့ခါကျတော့အဇဒသမင်းဖြစ်လာတာကိုအဇဒတာမင်းဖြစ်လာတော့အဇဒတာမင်းသားဘဝတုန်းကဗိဝိတရာရှင်မြတ်ဇတိကတထေအေးသွားတဲ့သားနဲ့သူပါတယ်အဲ့ဒီကလေးကကဇဒတာမင်းသားကဒီတိုက်ကြီးသူလူကြီးနေတာအဲ့ဒီကလူကြီးနေတာဗိဝိတရာရှင်မြတ်ကမကြမကြသွားတာကိုသတ်ကြည့်တာကိုဗိဝိတရာရှင်မြတ်နိုင်ရဆန်သားခါကျဇတိအနီအဇဒတာရှင်မြတ်ဖြစ်လာတော့အဇဒတာကစက်တန်ကြီးနဲ့အဲ့ဒီဇတိကတထေရဲ့အိမ်ကိုอยู่พวกที่ซึ้งพวกลาดาบาเว้ยมาลาได้เลยไอ้กูลาบีอัสสัตตะตะเมสิตตายิเนี่ยลาบีสิตตายิเนี่ยลาบีลาတော့ไอ้ဒီခေတ်မှာဥပုံနေဖြစ်တဲ့ခါကျတော့ဇတိကတထေကမျက်စောဖြည့်ရတဲ့မှာဥပုတ်တိလာယူပြီးတော့တရားနာနေတဲ့ချိန်ဇတိကတထေကဝေလုံးဝန်ကျောင်းတော်မှာရှင်တော်မြတ်ဖရာထံမှာဥပုပ်တိလာယူပြီးတော့တရားနာနေတဲ့ချိန်အဇတသမင်းကသုတိကတထေရဲ့အိမ်ကိုစက်တန်းနဲ့လူဖို့လာတဲ့စက်တိုက်နဲ့လာဝင်လာတဲ့ချိန်အဲ့မှာတကားမုံမှာစောက်တဲ့ယမကောလီဆိုတဲ့ဘလူကြီးကချုပ်ခါလိုက်တာတခါတဲ့အဇတသမင်းစက်တိုက်ကြီးပြီးပြေးသွားရတာဖယုတ်ဖယက်တခွက်တပြားဘယ်သူမှမရှိဘူးဘလူကြီးရဲ့ဟာတလိုက်တာနဲ့တခါကြောက်ရောက်ပြီးတော့ထွက်ပြေးသွားရတာအဇဒသမင်းလည်းပဲခေဥတရာပြေးတာတခါပြင့်မိပြေးရပြေးတာမြတ်စွာဘုရားရှင်ဝေလုံးဝံကြွတော်ထက်ရောက်သွားတယ်ဇဒသမင်းကြီးကတခါတည်းပြေးသွားရတာကြောက်လို့ယာမကောလီဘလူကြီးကတစ်ချက်ပဲဖားလိုက်ရတာတခါလဲဘလူတွေစောင်းနေတာကိုဘယ်စောင်းနေသလဲဘလူတွေစောင်းနေတယ်ဟိသူတော်ကောင်းနေမို့လားအန္တရာယ်ရှိတယ်မို့လားဒီဇတိကတထေပတ်တဲ့ပစ္စည်းတွေကိုတခုတည်းများလာယူနေတယ်မို့လားအန္တရာယ်ရှိတယ်မို့ဒါရမို့ยามากอลีบลูยี่อ่ะนี่တော့ဒီတက္ကမုံမှာစောင့်နေတာအဇဒသမင်းစက်တိုက်ရဲ့ဖယုတ်ပြဲပြီးအကုန်လုံးပြေးခါလဲဘာတကုမှမကြံတော့ဆင်မြင်တော့အကုန်ပြေးအဇဒသမင်းရဲ့ခေဥတရားပြေးတော့ဝေလူဝကြောင့်တဲ့ထက်ရောက်မျက်စောပြချင်တဲ့ရောက်ရောက်သွားခါရတော့သောတိကသတိရဲ့သွားတွေးနေတယ်သွားတွေးတော့အဇဒသဖင်ဘင်ကအမလီမောင်ကိုစက်တိုက်ခုလုံပြီးတော့မင်းကဒီမှာလာပြီးတော့ပုံနေတယ်ဟုတ်တော့မစ္စတိုင်းနဲ့ငေါ့စက်တဲဘူးလို့ငေါ့လာပုံနေတယ်သူကဒီအဲတဒန်းကြီးပေါ်မှာကလည်းပဲယတနာတဒန်းကြီးဆိုတော့သူစက်တိုက်ကြီးသူ့ဟာနဲ့သူပဲအရင်ကဖြည့်ပြီးတော့ယမကောလေဘလူကြီးကနေဟာတတ်တဲ့ခါကျတော့ဒီဇောတိကတတိယစက်တိုက်ကြီးနဲ့သူတို့စစ်ပြန်တိုက်တယ်ပြန်ခုခံတယ်သူထင်တာကိုကိုအရင်နဲ့ကိုကြောက်သွားတာပေါ့သူတို့ပြောရပါဆိုရဲ့ဇတိကတတိလာတွေးတော့ခုနတော့တော့ဖြင့်ငေါ့မြင့်ဟုတ်စက်တိုက်တယ်အခုတော့မင်းလာပုံးနေတယ်ဆိုပြီးတော့ပြောအသင်မကြီးမပုံးပါဘူးကျွန်တော်များမနေ့ကတည်းကဥပုသ္တိလာယူပြီးတော့မြတ်စွာဘုရားရှင်ကတရားနာနေပါတယ်ဘာလို့သွားလဲဆိုတော့မင်းအယုံမှာသိမလို့တဲ့ငါယူဖို့တဲ့သင်မကြီးကျွန်တော်ပန်ရပစ္စည်းများကိုကျွန်တော်ကမပေးရင်ဘယ်သူမှယူလို့မရဘူးသတိကတည်းကပြောတဲ့ခါကျတော့အမလေးဒီတိုက်ပြကိုဘယ်သူကပိုင်တယ်လဲတဲ့ငါပိုင်တယ်မဟုတ်ဘူးလားတဲ့ဘာဖြစ်လို့မင်းအိမ်ငါပိုင်တာဗောတဲ့ဒါတိကတည်းကအသိမင်းကြီးကျွန်တော်ပိုင်တဲ့ပစ္စည်းမှန်တယ်မြောက်ကျွန်တော်ကမပေးရင်ဘယ်သူမှယူလို့မရဘူးမြစ်တကယ်တည်းပဲမှာငါကဘယင်ပဲငါယူလို့ရမှာပေါ့ဘာဖြစ်ငါယူလို့မရဘဲနေရမှာလဲ
အဇဒတမင်းကသူပြောတယ်ဒီအဇဒတမင်းဟာထိုင်ပြီးခုံရင်18တောင်အပေါ်မြောင်းနိုင်တယ်18တောင်ခုံရင်မြောင်းတယ်အဇဒတမင်းကအာအမှန်တန်ကြီးတယ်နော်ထိုင်လင်းနဲ့အပေါ်ခုံလိုက်ရင်18တောင်မြောက်တယ်အဲကြောင့်ဇတိကတည်းကဇဒတမင်းအပြန်လန်ပြောနေတယ်မြတ်စွာဘုရားရှင်ရှိမှနော်ဖះရှိရှိမှပြောနေတာနော်မရှင်းမကြောက်အဇဒတမင်းဆိုတာလောဘဆိုတာကြောက်เสียကောင်းတာဒီတော့အဇဒတမင်းကိုပြောတယ်သင်မင်းကြီးကျွန်ုပ်ပိုင်တဲ့ပစ္စည်းမှန်တယ်များကျွန်တော်ကမပေးရင်ဘာမှယူလို့မရဘူးကဲသင်မင်းကြီးမယုံရင်ကျွန်တော်လက်ထက်မှာ lesson seven စော်ထားတယ်ရှေ့ကအိန္ဒိယကလာတွေဆိုတာ lesson တွေလက်တကွင်းလက်တချောင်းတကွင်းစော်ထားတာပါပဲကျွန်တော်လက်ထက်မှာရှေ့တဲ့ဒီယတနာ lesson seven ရှိတယ်ကဲသင်မင်းကြီးချောသန်းသူတော့လက်ထိုးပေးတာ။အိုးဇဒသမင်းကြီးချောလိုက်တာချွေတီးတီးပြန်တကွင်းမှချောလို့မရဘူး။ကြည်ကြည်ကြည်မင်းအစီရေနော်ကြည်ရှက်ဖို့ကောင်းနေတာနော်။တခါနဲ့ချွေတီးတီးကြာသွားတာကြောတာတကွင်းမှမကြောဘူး။လက်လျှော့သင်မင်းကြီးယုံရလား။ကဲသင်မင်းကြီးပစုတ်ခံထားပစုတ်ဒီမှာခံထားပါကျွန်တော်ပြိမယ်ဆိုတဲ့တခါဇောတိကတတိကလက်ဆက်ချောင်းကိုရောလို့ပြိတဲ့နဲ့အဲဒီလက်စော့ဆယ်ခွင်းအဇဒတမင်းရဲ့ပစုတ်ထက်ရောက်သွားတာပဲလက်နဲ့ချွတ်ဆက်လို့သိရလားမလို့ရှေ့ဆူတောင်းပါတယ်ဘာပါလာတယ်လဲအေးသူကရှေ့ကဘာဆူတောင်းလာတယ်ဆိုတော့ဒါနကုသိုလ်ပြုတိုင်းပြုတိုင်းဖြစ်လျက်ဘဝသံသရာမှာကျွန်တော်ပိုင်ဆိုင်တဲ့အသက်ရှိသမဲ့ပစ္စည်းဥစ္စာယတနာမန္တမြကျွန်တော်ကပြိရင်ဘယ်သူမှမယူနိုင်ပါစေတည်းလို့လူစုတောင်းလာခဲ့တယ်။အဲရဖုန်ကြီးနေမလဲမကြမကြဒီလိုစုလေးတောင်းပြီးတော့စုတောင်းပြီးရေစချပေးပါတယ်ဖြစ်လျက်ဘဝသံသရာမှာကျွန်တော်ပိုင်ဆိုင်တဲ့ပြည့်စုံဥစ္စာယတနာမှန်တယ်များကိုကျွန်တော်ကမပေးရင်ဘယ်သူမှမယူနိုင်ပါစေတည်းလို့သူတောင်းလာတဲ့စုသူမှပြည့်စုံလာတာကိုဖုန်ကြီးပြသအားလဲနော်ဒီတော့ဇတိကတတိကစဉ်းစားသွားပြီဩဒီပင်ရအန္တရာယ်ပြုတဲ့ဘုရင်ပဲငါဗုဒ္ဓမြတ်စွာသာသနာပေါ်ထက်ကငါဝင်တော့မယ်စိတ်ဆုံးဖြားလိုက်တဲ့တခါတည်းသင်မင်းကြီးကျွန်တော်ကိုခွင့်ပြုတော်မူပါဒီနေ့ဗုဒ္ဓမြတ်စွာသာသနာပေါ်ထက်ကိုဝင်ပြီးတော့ယဟန်ပြုပါရစေလို့အဇဒတမင်းထံမှာခွင့်တောင်းပြီးတော့အိမ်ကိုမပြန်ဘဲနဲ့ဗုဒ္ဓမြတ်စွာဘုရားရှင်ထံမှာသတိကတစ်ထည့်ယဟန်ပြုတော်ပါပဲဒါဇတိကတည်းကယဟန်ပြုတော့ तू ကစဉ်းစားမှာပေါ့အဇဒါကလူမိုင်းကိုဇတိကယဟန်ပြုရင်တွေးတော့ငါယူမှာပဲလို့ဇတိကတည်းယဟန်ပြုသွားပြီဘာဖြစ်သွားပြီလဲမကြမီကာလအတွင်းမှာယဟန်တာဖြစ်တော်မူသည်ဘာဖြစ်သလဲဇတိကတည်းလည်းယဟန်တာဖြစ်ရော့အဲ့ဒီဘုခဏထရှိတဲ့တိုက်တာကြီးနဲ့တကွပိစုဇာတနာအကုန်လုံးမရှိတော့ပျောက်သွားသည်မရှိတော့ဘူးပျောက်သွားသည်ဘာဖြစ်သွားပြီလဲဒီပစ္စည်းတွေဟာဇုတ်တိကတထည့်ရဲ့ကာမဝါစရာကုသိုလ်ကံကြောင့်ပေါ်လာတဲ့ပစ္စည်းမဟုတ်လားကာမပစ္စည်းရဥဒုဇာယုတ်ခေါ်တယ်ကုသိုလ်ကံကြောင့်ဖြစ်ပေါ်လာတဲ့ဥဒုဇာယုတ်ထူလို့ခေါ်တယ်။ဘာခေါ်တယ်လဲကာမပစ္စည်းရဥဒုဇာယုတ်ဘာယုတ်လဲကုသိုလ်ကံကြောင့်ဖြစ်ပေါ်လာတဲ့ဥဒုဇာယုတ်ထူလို့ခေါ်တယ်။ခုခေတ်မှာဒီအတိုင်းပဲလေတိုက်ရိုက်တိုက်ရိုက်နဲ့နေချင်တဲ့ပုဂ္ဂိုလ်တွေနေလို့ပဲမနေလို့ရသလားသူမှကံရှိတဲ့အတွက်ကြောင့်တိုက်ရိုက်တိုက်ရိုက်တဲ့သူဆောင်းနိုင်တယ်မဟုတ်ဘူးလားသူမတော်ကားတွေဝယ်စည်းနိုင်တယ်စိတ်ရှိရတဲ့နာတွေဝတ်နိုင်တယ်ဒါအကုန်လုံးကဘာလို့ခေါ်တယ်လဲကံမပစ္စယဥဒုဇာယုတ်ပဲခေါ်တယ်ဘာလို့ခေါ်တယ်လဲစင်ရသားတွေတိုက်နေနေနိုင်သလားဒီကုသကသူမှပါသလားစိတ်ရှိရတဲ့နာသူလို့ဆင်မြန်းနေသလားမဆင်မြန်းနေဘူးချမ်းသာတဲ့ပုဂ္ဂိုလ်တွေသာလင်2000 3000တန်းတဲ့ကာဒီဝယ်စီနိုင်တယ်3000 4000တန်းတဲ့တိုက်ကြီးတွေဆောင်းနိုင်တယ်စိတ်ရှိရတဲ့နာတွေဝတ်နိုင်တယ်ဒီလိုမဟုတ်ဘူးလားဖုလို့ပြေးသားဒါဘာလို့ခေါ်တယ်လဲကာမဝါစရာဒါနာကုသိုလ်ကံကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတွေပဲနားလည်ရနော်နားလည်နော်အတုလကာယီလည်းပဲမြောက်ကျွန်းကိုပြန်သွားတော့တယ်အတုလကာယီလည်းပဲမြောက်ကျွန်းကိုပြန်သွားတော့ဒီတိုင်းကြီးတွေဖြစ်ပေါ်လာတာဘုရားကုသိုလ်ကံလဲဇောတိကတထေရဲ့ကုသိုလ်ကံနားလည်ရနော်နားရမို့မိဖချမ်းသာပေမဲ့သာသမီလက်ထက်ကြတော့ဆင်းရဲသွားတာတွေမရှိပြီဘူးလားညာနော်လင်းသေးသွားတဲ့ခါကျတော့မရလည်းထက်မှဆင်းရဲသွားတာတည်းမရှိပြီဘူးလားအေးဒါဒီသဘောတရားတွေရှိတယ်နော်ကုသိုလ်ပြုခြင်းကာလတုန်းကစိတ်တုကိုယ်တုပြုမှအကျိုးပေးတူများတယ်စိတ်တုသဘောတူမရှိဘူးဆိုရင်ဘာဖြစ်တယ်လဲကျိုးပေးမတူများဘူးဖုန်းတို့ပြေးသား
နားလဲနော်ဒါနာကုသိုလ်မဆန့်ကျင်ဘူးလားအေးအဒန္တဓမ္မနာဒါနာဒါနသဗ္ဗထတရကံဒါနိနာပိယဝါစာယဩနမတိနမတိသာဒါနံဒါနာကုသိုလ်တရားသည်အဒန္တဓမ္မနာမယင်ကြည်သိသောသူကိုယင်ကြည်အောင်ဆုံးမတတ်၏ဒါနာကုသိုလ်ကပိတ်ကမ်းမှုဟာမယင်ကြည်တဲ့ပုဂ္ဂိုလ်ကိုလည်းပဲယင်ကြည်စေနိုင်တယ်ဒါနံဒါနသည်အတ္တဓမ္မနံမယင်ကြည်သေးသောသူကိုလည်းပဲယင်ကြည်အောင်ဆုံးမတတ်၏ဒါနံပေကံလူတိုင်းချင်းဆိုတဲ့မြတ်ဒါနသည်သဗ္ဗတ္တတရကံအလုံးစုံသောလောကီလောကုတ္တရာကျုပ်ကိုပေးနိုင်၏ဩလောကီလောကုတ္တရာကျုပ်ကိုပြည့်စည်စေနိုင်တယ်ခုဇောတိကတည်းကမပြည့်ဘူးလားဟေးဒါနံဒါနသည်သဗ္ဗတ္တတရကံအလုံးစုံသောလောကီလောကုတ္တရာကျုပ်ကိုပြည့်စည်စေတတ်၏ဒီလည်းနာခုကြားရမဟုတ်ဘူးလားလောကီလောကုတ္တရာကျေးများပဲဘူးလားအာဒနာမပေးလူခြင်းသည်ဒန္တဒုတကံနုညာသောစိတ်ကိုဖြည့်စည်တတ်၏မပေးလူတဲ့စိတ်ကစိတ်ကိုဖြည့်စည်စေတတ်တယ်ဒါနေနာပေးလူခြင်းဖြင့်လည်းကောင်းပြယဝဆာယခစ်ပေါ်သောစကားကိုပြောဆိုခြင်းဖြင့်လည်းကောင်းအွန်နမန်တိမိမိတို့လည်းတက်ကြွကြကုန်၏နမတိသသူတော်ဘာတို့ကလည်းမိမိထံသို့ညွှန်၍လာကြလေကုန်၏ဤဤသို့ဘဂဝါသလောကထောတရှင်တော်မြတ်ဖျက်သည်ဒေသိတိကရုဏာရှိသောပညာအဖြစ်ဟောကြားတော်မူခဲ့ပါပြီတတိသုကုသိုလ်ရွှေအိုလူမခိုအဖို့တန်းလှသည်ကုသိုလ်ရွှေအိုလူမခိုးအဖို့တန်းလှသည်ကုသိုလ်ခိုးလို့ရသလားကုသိုလ်ဘာနဲ့တူတယ်လဲရွှေအိုနဲ့တူသည်ရွှေအိုရှိရင်မချမ်းသာပဲဘူးလားပြန်ဆိုကုသိုလ်ရွှေအိုလူမခိုးအဖို့တန်းလှသည်ဘဝမြတ်စွာယူဆကလူရသွားနိုင်သည်ဘဝနန်းကမှာသူကျုပ်ပြေးလိမ့်မယ်ဘဝများစွာယူဆကလူရသွားနိုင်သည်လူဘုံနတ်ဘုံမြမဘုံအကုန်သွားနိုင်သည်လူဘုံနတ်ဘုံဓမ္မဘုံအကုန်သွားနိုင်သည်လူမင်းနာမင်းဓမ္မမင်းယဟန်မင်းလည်းဖြစ်နိုင်သည်လူမင်းနာမင်းဓမ္မမင်းယဟန်မင်းလည်းဖြစ်နိုင်သည်ယဟန်မင်းဆိုတာဘုရားဟုဆိုတဲ့အဆုံးဘဝနိဗ္ဗာန်ယနိဗ္ဗာန်ယဒုက္ခချုပ်ငြိသည်အဆုံးဘဝအဆုံးဘဝနိဗ္ဗာန်ယနိဗ္ဗာန်ယဒုက္ခချုပ်ငြိသည်ဘုသူရွှေအိုလူမခိုးအဖို့တန်းလှသည်ဘဝများစွာယူဆောင်ကရာသွားနိုင်သည်ဘာဖျားခုနှစ်ဆူချရမလားဝိပဿနာဆောဖျားရှင်လက်ထက်မှာသူ့ကိုယန္တာဖြစ်သွားတယ်နော်ဝိပဿနာဆောဖျားရှင်ဂေါတမနတ်ဆောဖျားရှင်ဟာဖျားခုနှစ်ဆူချရတယ်ဤတာသာတိမဘလို့တိကြာသွားတယ်လဲဆိုတာဘာဖြစ်လို့လဲဆူတောင်းလူသွားလို့ဘာလူသွားလို့လဲနိဗ္ဗာန်တစ်ခုတည်းဆူတိုင်းရင်လဲပဲလူဘဝနတ်ဘဝမှာဖြစ်ရင်တထေတကယ်ဖြစ်တာပါပဲဘုရားကသူစုတောင်းစရာမလိုတော့ဘူးစေတနာမှန်မှန်နဲ့သာကုသိုလ်ကိုပြုပါနိဗ္ဗာန်တခုတည်းဆိုတရင်အလုံးပြည့်စုံသွားတယ်နားလည်နော်လူဘုံနတ်ဘုံသွားဆုတောင်းတဲ့အတွက်ကြောင့်မို့တန်တဲ့ထဲမှာဘာဖြစ်သွားတယ်လဲကြာသွားကြာတာနဲ့နဲ့တော့ကြာတာမဟုတ်ဘူးနော်ဘာလို့ကြာသွားတယ်လဲအထူးမှနဲ့တာမဟုတ်ဘူးဖျားခွနဲ့ဆုတောင်းကြနဲ့တာမဟုတ်ကဘာဘုံမြတ်တာမဟုတ်နဲ့တာမဟုတ်ဘူးနော်ကိုတရားနာနေရဘုပုဂ္ဂိုလ်တွေလည်းပဲတခါတော့မှလည်းဆုတောင်းကြတာမဟုတ်ဘူးလားဆုတောင်းကြတာပဲนี่ดอกบาสุตั้งจ๋ามะแลนิพพานเมสุตั้งจ๋ากูสติกะตะทิยะได้จุรินาเลยเรเนาะ
ဝိပဿနာဆောဖြတ်ရှင်းလက်ထက်တုန်းကကြောက်ဟူတန်းကဘူးတယ်ဒါပြီးတော့ဟိုဗန္နတိပြီမာတုန်းကပိစိကဗုဒ္ဓကိုကြံ့ထူရဘူးတယ်ဒီဓာဏကုသိုလ်တွေဟာကျုပ်ပလိနေတယ်နဲ့တာမဟုတ်ဘူးပုံဖုံးတဲ့ပရိသတ်ကြီးလည်းပဲနေတဲ့ဆုံးလို့ထူတာပါပဲကျိုးရအများကြီးပါသူတို့လည်းပဲသူတို့နဲ့တူတဲ့တူတဲ့စေတနာတူမယ်သဒ္ဓါတူမယ်ပညာတူမယ်ဆိုရင်သူတို့လိုကိုအကျိုးများနိုင်ဘူးလားရနိုင်ပါတယ်ကိုယ်စိတ်ကိုအာတိမထုကိုရည်ကြည်ပါတယ်နော်ဒါကြောင့်ကံကွန်မြင်သာသနာ့ဤသာစတဲ့တဲ့မှာသုတ်ထာတဆွမ်းကြောင်းတရားဆောက်ဆုံးမယ်သူသမားတွေနဲနေတယ်ပြန်နာနေကြတယ်ယောဂီတွေနှစ်ဆတရေနဲ့မှာနာထမပန်ထက်လက်စင်နဂါတွေအကုန်လုံးချော့ထူသွားလက်ထမဆောထားတဲ့လက်စိုးတွေလက်ပြမဆောထားတဲ့ဆွဲကြိုးတွေအကုန်လှူသွားနက်ဖန်ကြောင်းဆော်လို့ပေါ်သွားမှာပါပဲမလွင်တော့ပေါ်လာမှာမဟုတ်ဘူးသောတိကတတိအောင်ကြပဲဘူးလားအာကျန်ပြူရပေါ်အာကျန်မလို့ရမလဲကြားရသေးတာပေါ့ကဲပြပပြီးသွားပြီနော်ဒါရမို့ဒါနကုသပြုတဲ့ခါကျတော့ဉာဏ်ရှင်ဖို့သိရကြည့်တယ်ဉာဏ်နာတတ်မြို့ကုသဖြစ်ဖို့သိရကြည့်ပါတယ်ဒါရမို့ယနေ့ကံမပฏิသုတ်တပฏิသယုတ်တကထာကုတုကနဲ့ဆက်စားသောအကျုပ်ပေးပုံတရားတော်ဒေသနာတော်မြတ်ကိုဇောတိကတထေးရဲ့ဝတ္ထုကိုကြားနိုင်ကြကုန်သောဓမ္မသောနာကုတုကစေနာပန်းတို့ကြောင့်မိမိတို့ကုတုပြုတိုင်းပြုတိုင်းဣဒံမေပုညာအတဝခယဝံဟောတုဣဒံမေပုညာနိဗ္ဗာန်ပစ္စယဟောတုလို့နိဗ္ဗာန်ကိုသာတတ်တတ်မှန်မှန်ဆုတော